ဒီကရင်ဒီအပေါ်မှာရှိတဲ့အပြာစာတန်းလေးနဲ့ကွန်တင်နျူဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်အားလေးကိုနှိပ်ပေးလိုက်ပါအားလုံးပဲမင်္ဂလာပါအမ်ဘီဘီတက်အန်နော့လေး ဒီနေ့လေးကိုကျွန်တော်ရဲ့ပေးမက်ဆန်ဂျာမှာရောကွန်မန့်ထဲဒီမှာရောဒါလာမေးနေတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီဗီဒီယိုလေးကိုလုတ်လိုက်ရခြင်းပဲဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်သွားလိုက်ပါပထမဦးဆုံးအနေနဲ့မိတ်ဆွေရဲ့ Facebook အကောင့်ထဲကိုအရင်ဝင်လိုက်ပါဖေဘုတ်ထဲကိုရောက်သွားပြီဆိုလို့ရှင်တော့ကျွန်တော်တို့ဒီဘေးမှာ မြင်း၃ချောင်းနဲ့ဟာလေးတွေ့ပါလိမ့်မယ်အဲ့ဒီမြင်း၃ချောင်းနဲ့ဟာလေးတွေကိုတစ်ချက်ထပ်ဝင်လိုက်ပါပြီးသွားရင်တော့ဒီမှာကျွန်တော်တို့ရဲ့ ဒီလိုပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်ဆုံးမှာ Train on Professional Mode ဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်အားလေးကိုတစ်ချက်နှိပ်လိုက်ပါပြီးသွားရင်တော့ကျွန်တော်တို့ဒီအပေါ်မှာအပြာစာတန်းပုံစံလေးနဲ့ Train on ဆိုတဲ့ဟာလေးကိုထပ်နှိပ်ပေးလိုက်ပါဒီလိုပေါ်လာပြီဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဘက်နဲ့ပြန်ထွက်လိုက်ပါ ပြထွက်ပြီးသွားလို့ဒီလိုဆွဲလိုက်ပါအဲဆိုလို့ရှင်တော့မိတ်ဆွေရဲ့ Train of Professional Mode ဆိုတဲ့ဟာလေးရှိပါတယ်အားလေးကိုတစ်ချက်နှိပ်ပေးလိုက်ပါပြီးသွားရင်ဒီအပေါ်မှာရှိတဲ့အပြာစာတန်းလေးနဲ့ကွန်တင်နျူဆိုတဲ့ဟာလေးတွေ့ပါလိမ့်မယ်အားလေးကိုနှိပ်ပေးလိုက်ပါပြီးသွားရင်တော့ဒီမှာ ဒီလိုပေါ်လာပြီဆိုရင်တော့ကျွန်တော်တို့ကဒီအောက်က close ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါအဲဆိုလို့ရှိရင်တော့မိတ်ဆွေရဲ့ခုနကကျွန်တော်တို့ပြောင်းထားတဲ့ Facebook page ကနေပြီးတော့အကောင့်ပုံစံမျိုးကိုပြန်ရမှာပဲဖြစ်ပါတယ်ကျွန်တော်ကပြောပြပေးထားတဲ့နီးလန်းလေးဟာဆိုလို့ရှိရင်တော့အကောင့်ကနေပြီးတော့ပြေပုံစံပြောင်းပြီးတော့ပြေပုံစံကနေမကြိုက်လို့အကောင့်ပုံပြန်ပြောင်းတဲ့နီးလေးပဲဖြစ်ပါတယ်ကျွန်တော်ရှင်းပြပေးတာကိုအားလုံးပဲနားလည်ကြမယ်လို့ကျွန်တော်ထင်ပါတယ် ကျွန်တော်ဗီဒီယိုလေးအားဆိုလို့ရှင်တော့လိုက်ရှယ်တို့အတွက်တစုံတရာအကျိုးရှိမယ်ဆိုရင်တော့လိုက်ရယ် Subscribe လေးနှိပ်သွားပြီးတော့တောင်းဆိုလိုက်ပါတယ်နောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ပါမယ်တတ်တာဘိုင်ဘိုင်ပါ